The history of Photoshop begins in 1987. Hello, Adobe page နဲ့ပဲကြိုးစားပါတယ်ဒီနေ့ကျွန်တော်သင်ပေးမယ့်ကြောင်းကကျွန်တော်သင်ပေးမယ့်ဆိုရတဲ့ဒီနေ့ကျွန်တော်ရှင်းပြချင်တာပေါ့ဒီဗီဒီယိုမှာကျွန်တော်နည်းနည်း talkie ဖုတ်ကြအောင်ဗျာအဲ့လိုပြောချင်တာအချက်၃ချက်ရှိရယ်ပထမတစ်ချက်ကကျွန်တော်တို့ Photoshop ရဲ့ history တွေကို knowledge sharing လုပ်ချမယ် Photoshop software ဆိုတာဘာလဲပေါ့နော်ကျွန်တော်ဟုတ်ပြီ Photoshop နဲ့ဓာတ်ပုံသာပြင်နေတာသူ့ရဲ့သမိုင်းကြောင်းကိုကျွန်တော်သိဖို့လိုရယ်ပေါ့နော်ဒီ Photoshop software ကဘယ်လိုလုပ်လဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်ပထမတစ်ချက်အနေနဲ့ရှင်းပြမယ်ဒုတိယတစ်ချက်ကကြာကျွန်တော်အခုပြင်ထားတဲ့ V4 နဲ့ after ပေါ့နော် V4 နဲ့ after ဒီ color lookup ကိုကလစ်တစ်ချက်ထောက်ရုံနဲ့ကျွန်တော်တို့ဓာတ်ပုံတွေကိုဘယ်လိုမျိုး upgrade လုပ်နိုင်လဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြပေးသွားမယ်နောက်ဆုံးတတိယတစ်ချက်ကကြာတော့ကျွန်တော်ဒီ color lookup သုံးတဲ့ preset တွေကိုကျွန်တော် download အနေနဲ့ကျွန်တော်ချပေးမယ်ပေါ့နော် description ထဲမှာကျွန်တော်ချပေးထားမယ်အဲ့လိုချပေးရကျွန်တော်ပေါ်များနေလို့လည်းမဟုတ်ဘူးကျွန်တော်လည်းရှင်းပြတာအလကားရထားလည်းရှိရဝယ်သုံးထားရလည်းရှိရပေါ့နော် discount ချတော့ဝယ်သုံးထားရလည်းရှိရပေါ့နော်ထိပေါက်ထားလို့လည်းမဟုတ်ပါဘူးခင်ဗျအဲ့တော့ဟုတ်ပြီပထမတစ်ချက်အနေနဲ့ကျွန်တော် Photoshop software ဆိုတာဘာလဲပေါ့နော်ဟုတ်ပြီ Photoshop ရဲ့ history တွေကိုကျွန်တော်စာအုပ်တွေပြန်လည်ဖတ်မယ်ဒီကိုယ်ကနေရိုက်ရှာကြည့်ရလို့ပဲသဘောထားလိုက်ဗျာအဲ့တော့အဲ့လိုပြန်တွေးရဲ့အချိန်မှာ Photoshop ဆိုတာဒီ1987ပေါ့နော်1989မှာဒီ Genius Brother နှစ်ယောက်ဖြစ်တဲ့ Cannon Brothers နှစ်ယောက်ကသူတို့နာမည်တွေက Thomas Cannon နဲ့ John Cannon လို့ခေါ်တယ်ပေါ့နော်ဒီ brother နှစ်ယောက်ကနေပြီး Photoshop software ကိုစပြီးတော့ develop ပေါ့နော်စပြီးတော့တီထွင်ခဲ့တယ်1989မှာပါပြီးတော့1988လည်းရောက်တဲ့အခါကျတော့ဒီ Adobe ကနေပြီးတော့အရေးခင်းဖြစ်ခဲ့တာမဟုတ်ဘူးဒီ Photoshop ကြီးပေါ့နော်ဒီ software ကြီးကိုစပြီးတော့ release ပေါ့နော်ဒီကျွန်တော် photographer user interface တွေဖြစ်အောင်လို့ကျွန်တော်စပြီးတော့ပထမဆုံးချိန်စမိတ်ဆက်ခဲ့ပါတယ်အဲ့တော့ဒီသူတို့ညီကိုနှစ်ယောက်အကြောင်းကဘာလဲပေါ့နော်ကျွန်တော်သိသလောက်ကျွန်တော်ရှာတွေးသလောက်ပြောမယ်ဆိုလို့ရှိရင်ဒီ Thomas Cannon ကကြတော့ဒါ software engineering တရားပေါ့နော်ဒီ John Cannon ကကြတော့ဒီကျွန်တော်1989မှာလည်းသူတို့ရဲ့နိုင်ငံတွေမှာရှင်းပြောရင်visual effect တွေကခက်စားနေပါတော့အဲ့သူက visual effect supervisor ပေါ့နော်ဗမာလဲဆိုတော့ဒီ Star Wars တို့ Disney World တို့အဲ့လိုဒီ effect တွေထဲရုပ်ရှင်ဇာတ်ကားအကြီးမှာတို့ကနောကကြတော့ဒီ visual effect supervisor ဖြစ်သူတို့အလုပ်လုပ်ခဲ့ကြတာပေါ့နော်အဲ့တော့သူညီကိုနှစ်ယောက်ပေါင်းပြီးတော့တယောက်က software engineer programmer နောက်တယောက်ကကြတော့ဒီ visual effect နဲ့ကျွမ်းကျင်တဲ့ graphic designer တယောက်ဖြစ်တဲ့အတွက်ကြောင့်မလို့သူတို့နှစ်ယောက်ပေါင်းပြီးတော့ဒီ Photoshop ကြီးကိုစပြီးတည်ထွင်ခဲ့တယ်အဲ့တော့1988မှာကျတော့ဒီ Adobe ကနေပြီးတော့ဒါချပြခဲ့တယ်ပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့ Photoshop ဆိုတာဘာလဲပေါ့နော်စပြီ Photoshop ဆိုတာဘာလဲဆိုတော့ဒီ pixel တွေကိုအခြေခံတဲ့ graphic editing software program platform တစ်ခုပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့ဒါ pixel ကိုအခြေခံတာ pixel ဆိုတာဘာလဲပေါ့နော် pixel ဆိုတာကျွန်တော်တို့ဒီ camera တွေကနေရိုက်တဲ့ပုံနေအကုန်လုံးကဒါ pixel ကိုဒါအခြေခံတာပေါ့နော်ကျွန်တော် digital ဒီ camera တွေပြောင်းလာတဲ့အချိန်မှာ camera technology တွေတဖြည်းဖြည်းနဲ့ upgrade ဖြစ်လာတဲ့အချိန်မှာကျွန်တော် pixel ကိုအခြေခံပြီးတော့ပဲဒါဖြစ်လာခဲ့တာအဲ့တော့ pixel ကိုဒါအခြေခံနဲ့ရေးထားတဲ့ editing လုပ်လို့ရတဲ့ဒါ platform တစ်ခုပေါ့နော်အဲ့တော့ဟုတ်ပြီနောက်တစ်ခုဆိုတာရှိသေးတယ်ပေါ့နော်နောက်တစ်ခုကကြာဘာလဲဆိုတော့ကျွန်တော် vector ကိုအခြေခံနဲ့ editing လုပ်တဲ့ platform ပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်နီးနီးနားနားကိုကြည့်လို့ရှိရင်ဒီ Adobe company ကထုတ်ထားတဲ့ Photoshop နဲ့ဒါ Illustrator ဆိုပြီးရှိရပေါ့နော်အဲ့တော့ vector ကို base လုပ်ထားတဲ့အခြေခံထားတဲ့ဒီ editing လုပ်တဲ့ software ကကြောင့် Adobe Illustrator ဖြစ်ပါတယ် pixel ကိုအခြေခံထားတဲ့ editing လုပ်တဲ့ platform ရကြတော့ကျွန်တော်ခုဖွင့်ထားတဲ့တကယ်ကျွန်တော်ခုနားထောင်နေတဲ့ Photoshop program ပေါ့နော်အဲ့တော့ဟုတ်ပြီ pixel ဆိုတာဘာတော့ vector ဆိုတာဘာတော့ပေါ့နော် vector artwork ကဘာတော့ pixel ဆိုတာဘာတော့ပေါ့နော်ကျွန်တော်တို့ pixel ကိုအခြေခံထားတဲ့ဒီ Photoshop ကြီးကကျွန်တော်တို့ရိုက်ထားတဲ့ဓာတ်ပုံတွေကိုပြင်တာ Adobe Illustrator ဆိုတဲ့ vector ကိုအခြေခံထားတဲ့ software ကကြတော့ကျွန်တော်တို့ကိုယ်တိုင်ဆွဲတာဘာဆွဲရလဲဆိုတော့ဒါလူချင်းမင်းတို့တကယ်ချင်းတို့လည်းကြားဖို့မှာဒီကျွန်တော်တို့ logo design တွေဆွဲတယ်ကျွန်တော်တို့ပြီးတော့ကာတွန်းတွေဆွဲတယ်ပေါ့နော်ကိုယ်တိုင်လုပ်ယူတဲ့ရုပ်ပြောင်တွေတော့အဲ့လိုမျိုးပေါ့နော် effect တွေပေါ့နော် vector ကကြတော့အဲ့တော့ဘာပြောစရာရှိလဲဆိုတော့ mathematical formula တွေကိုဒါအခြေခံထားရပါတော့အဲ့အတွက်သူ့မှာက advantage တစ်ခုအကျိုးကျေးဇူးတစ်ခုရှိရပါလဲဆိုတော့သူက
pixel လို့မဟုတ်တဲ့အတွက်ကြောင့်မလို့ဒီ resolution တွေမပြတ်သားရပါမရှိဘူးသူကြိုက်တယ်လို့မို့ဒါဆွဲလို့ရတယ်ကျွန်တော်တို့ဒီ photography နဲ့ဆိုင်တဲ့ Photoshop software ကြတော့ pixel တွေကိုအခြေခံတဲ့အတွက်ကြောင့်မလို့ဒီ resolution ကျတာတွေခဏခဏပြင်มาများလို့ရှိရင်ပုံဒီ megabyte တွေ short သွားပြီးတော့ရှင်းပြောရင်တိတ်မကြည်ရောတာတွေကြည်လင်ပြတ်သားမှုမရှိတော့တာဒါဖြစ်နိုင်တယ်ဘာဖြစ်လို့လဲဆိုတော့ကြတော့ဒီ pixel တွေကိုအခြေခံတာလို့အဲ့တော့ဈေးကြီးတဲ့ကင်မရာတွေကလည်းအလကားရှိနေမှာမဟုတ်ဘူးကျွန်တော်တို့ဝါးနေတဲ့ဟာကိုကြည်အောင်လို့ပြင်လို့မရဘူးလားဆိုတော့ Photoshop ထဲမှာပြင်လို့ရတယ်ဒါပေမဲ့trick တစ်ခုပဲဒီ computer monitor screen phone screen ရဲ့လှည့်စားမှုတစ်ခုပဲပေါ့နော်တကယ်ကြီးအပြင်အတိုင်းပြင်လို့ရလားဆိုတော့လုံးဝမရပါဘူးအဲ့တော့ကျွန်တော်တို့ Photoshop ထဲမှာပဲပြင်ဘယ်ထဲမှာပဲပြင်ဒီ focus ပြတ်အောင်ဒါရိုက်ဖို့ကအရန်အရေးကြီးပါဘူးเนาะ focus မပြတ်တဲ့ဝါးပုံကြီး Photoshop ထဲမှာကြည်လင်ပြတ်သားပြီးတော့ဒါလုံးဝပြင်လို့မရဘူးပေါ့เนาะဒီ Photoshop ကလည်းဒါပြင်နိုင်တဲ့သူ့ range ကအတိုင်းအတာတစ်ခုတည်းပဲရှိရပါအဲ့တော့ဟုတ်ပြီဒါ Photoshop ဆိုတာဘာလဲကျွန်တော်တခါပြောရင် Adobe Illustrator ဘာလဲဆိုတော့ကျွန်တော်ဒါ knowledge တစ်ခုအနေနဲ့ဒါပြောပြသွားတာပါအဲ့တော့ဟုတ်ပြီနောက်ထပ်သူထွက်ခဲ့တဲ့ဒီ version တွေကိုကျွန်တော်အစိမ့်လိုက်ကျွန်တော်ပြန်ပြီးတော့ပြောကြည့်အောင်ပေါ့နော် version တွေဘာရှိလဲဆိုတာကြောင့်ကျွန်တော်ဒီ Photoshop CS ပေါ့နော် CS ကိုသူတို့က CS1 လို့ပဲခေါ်တယ် CS CS2 CS3 CS4 CS5 CS6 ဒီကျွန်တော်အစိမ့်လိုက်ထွက်ခဲ့တယ်ပြီးတော့အမှအကြီးမားဆုံးပြောင်းလဲမှုကြီးကဘာလဲဆိုတော့ CS ပြောင်းထွက်ပြီးတဲ့အချိန်မှာပေါ့နော်ဒီ CC ဆိုပြီးတော့အပြောင်းလဲတစ်ခုဖြစ်ခဲ့ပါတော့အဲ့တော့ CS Photoshop CS version ထွက်ပြီးတဲ့အချိန်မှာ CC 2014ဆိုပြီးတော့ဒါထွက်ခဲ့ပါတော့အဲ့ဒီကြားထဲမှာကျွန်တော်ပြောချင်တာဘာများအပြောင်းလဲဖြစ်သွားလဲဆိုတော့ဒီ internet ပေါ်မှာ creative cloud ကြီးတစ်ခုဖန်တီးလိုက်တယ်ပေါ့နော်အဲ့ creative cloud ထဲမှာဘာတွေပါလဲဆိုတာကကျတော့ဒီ photo တွေတင်နဲ့ upload လုပ်တယ်ပြီးတော့ကျွန်တော်ပြန်ဝယ်ကြတယ်ပေါ့နော်ဒီ photographer တွေကြားထဲမှာလည်းအရန်အောင်ရောင်းသူဝယ်သူတွေလုံးဝအဆင်ပြေနေခဲ့တယ်စီးပွားရေးအရန်ဖြစ်တယ်ပေါ့နော်ဘယ်လိုမျိုးဖြစ်လဲဆိုတော့ကျွန်တော်ထားလိုက်ပါဗျာဒီပုံမှာဆိုလို့ရှိရင်ကျွန်တော်တို့ဒါလိပ်ပြလေးကျွန်တော်ထည့်လို့ရမှာပေါ့နော်ဒီပုံအတိုင်းကျွန်တော်မစဉ်းစားပဲနဲ့ကျွန်တော်ထားလိုက်ပါတော့ pre wedding တစ်ခုဗျာတို့သမီးနဲ့တို့သားရှိမယ်အဲ့မှာကျွန်တော်တို့ကဒီဈေးကွက်ဖြူအောင်ရောကျွန်တော်ကထည့်ချင်တယ်ပေါ့နော် creative စံထည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ကအပြင်မှာဈေးကွက်ဖြူအောင်ရောကျွန်တော်သွားငားနေစရာမလိုတော့ဘူးဗျာကျွန်တော်ပြောချင်တာဒီကျွန်တော် cloud ကြီးထဲမှာထည့်ထားတဲ့သူတို့ရောင်းပြီးတော့တင်ထားတဲ့ပုံတွေထဲမှာကျွန်တော်ဝယ်ရမယ့်ပုံတွေမှာအဲ့ဈေးကွက်ဖြူပုံတစ်ပုံကိုကျွန်တော်တို့ကဝယ်ပြီးတော့ကျွန်တော်တို့သမီးရဲ့ဘယ်ဘက်ပကုံးမှာပဲဖြစ်ဖြစ်ညာဘက်ပကုံးမှာပဲဖြစ်ဖြစ်ဗျာလက်မှာပဲဖြစ်ဖြစ်ကျွန်တော်ကြိုက်တယ်လို့ထည့်လိုက်အောင်ပဲအဲ့တော့ကျွန်တော်ပြောချင်တာအဲ့ဈေးကွက်ပုံကျွန်တော်ကရဖို့အတွက်ကျွန်တော်ကဝယ်သုံးရမယ်အဲ့အတွက်ကျွန်တော်ကပတ်စံပေးရမယ်ကျွန်တော်ကလည်းလိုလားပေးတယ်ဘာဖြစ်လို့လဲဒီဘက်မှာလည်းကျွန်တော်ကပတ်စံပြန်ရစရာရှိလို့ပြီးတော့တို့သားနဲ့တို့သမီးနဲ့ကလည်းကျင်နေတယ်ပေါ့နော်ထားလိုက်တော့တို့ကျင်နေမကျင်နေကျွန်တော်မသိဘူးကျင်နေတယ်ဗျာအဲ့တော့အကုန်လုံးအဆင်ပြေဟိုဘက်လည်းအဆင်ပြေဒီဘက်လည်းအဆင်ပြေပေါ့နော်ပေးရသူကလည်းအဆင်ပြေအဲ့တော့ရောင်းသူဝယ်သူတွေအကုန်အဆင်ပြေနေခဲ့အဲ့ဒီအချိန်မှာပဲနောက်ထပ်ဘာပို့ပြီးတော့ရှောင်းအားအကောင်းဆုံးဖြစ်ခဲ့လဲဆိုတော့ effect တွေကလည်းဒါရှောင်းအားကောင်းခဲ့ပါတော့နာမည်ကြီးတဲ့ photographer ရဲ့ effect preset တွေလို့ခေါ်တာပါ preset တွေကိုဒါရောင်းစားလို့ရှိရင်ဒေါ်လာ1000ပေါ့နော်ဒါပေမဲ့ preset effect အခု30လောက်ရှိမယ်ဒေါ်လာ1000နဲ့ရောင်းနေဗျာထားလိုက်တော့ discount ပေးတဲ့သူက period တိုင်းတစ်ခုအချိန်အပိုင်းတစ်ခုရှိတယ်အဲ့ဒီအချိန်ထဲမှာဒေါ်လာ100နဲ့ရတယ်တော့50နဲ့ရတယ်လို့ပါညာကျွန်တော်လည်းဟိုဝယ်ခဲ့ဘူးလေဗျာကျွန်တော်နိုင်ငံခြားမှာနေတော့မှာပေါ့နော်ရှင်းပြလို့ရှိရင်အဲ့လိုeffect တွေလည်းဒါရောင်းလို့ရတဲ့အခြေအနေအထိကိုတိုးတက်ခဲ့တယ်ပေါ့နော်အဲ့တော့ CS ဆိုတာဘာလဲဆိုတော့ creative suite ပေါ့နော်ဒီကျွန်တော်ဖန်တီးမှုစံ room အခန်းကြီးပေါ့နော်အဲ့တော့အဲ့ CS ကနေပြီးတော့ကျွန်တော် CC 2014ပေါ့နော် creative cloud ကြီးကိုပြောင်းလာတဲ့အချိန်မှာနာမည်ကိုchange ပလိုက်တယ်ဘာလို့ဆိုတော့ဒီကျွန်တော် Adobe creative cloud ဆိုတဲ့ဒီ software ရှိရပေါ့နော်ကျွန်တော်ဒီမှာပြအဲ့ထဲမှာကျွန်တော်တို့ဒီ account ပေါက်ထားလို့ရှိရင်ကျွန်တော်တို့ပတ်စံနဲ့ပေးပြီးတော့တလားချင်းစီဝယ်သုံးလို့ရမယ်ပြီးတော့နှစ်စဉ် annual လည်းကျွန်တော်တို့ဝယ်သုံးလို့ရမယ်ပေါ့နော်ပြီးတော့တကယ်လို့သင်ဟာလူကြီးမင်းတို့တင်ငယ်ချင်းတို့ဟာဒီចောင်းသားတယောက်ဖြစ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ type ပေါ့စင်ကတ်တွေကိုမှတ်ပုံတင်တယ်လို့ပဲចောင်းသားကတ်တွေကိုကျွန်တော်တို့ရှေးနောက်ဓာတ်ပုံရိုက်ပြီးတော့သူတို့ကိုတင်ကိုတက်ကတူကဘယ်မြို့မှာရှိအောင်ဘယ်နိုင်ငံမှာရှိအောင်ဆိုတာအချက်လက်တွေ Gmail တွေမှန်မှန်ကန်ဖြည့်ပြီးတော့သူတို့ကိုကျွန်တော် discount နဲ့ရအောင်လည်းဒါဝယ်လို့ရပါတယ်အဲကျွန်တော်ဗိုလ်တူရအနေနဲ့ဒါရှင်းပြအောင်နော်အဲ့တော့ကျွန်တော်ပြောပြချင်တာကဒီနည်းပညာရဲ့တိုးတက်ခဲ့တယ်ပေါ့ Photoshop ဆိုတာဘာလဲပေါ့ဒါကိုကျွန်တော်ရှင်းပြချင်တာအဲ့တော့အခု Photoshop က CC 2020ထိရောက်ပြီ2020ထိရောက်ပြီသူကဘယ်အချိန်မှာထွက်ခဲ့ရလဲဆိုတော့
ဒီ10လပိုင်းနောက်ဆုံးပတ်နဲ့ဟုတ်လားတေချာတော့ကျွန်တော်လည်းမသိ17လပိုင်းပထမပတ်ကြားထဲမှာလားမသိဘူးပေါ့နော် Photoshop 2020 version ထွက်သွားပြီပေါ့နော်ဒါပေမဲ့အခုကျွန်တော်သုံးနေတာ Photoshop CC 2018 ရှိသေးပေါ့နော်2018 version ကိုကျွန်တော်သုံးနေအောင်နော်အဲ့တော့ဟုတ်ပြီကျွန်တော်ပထမအချက်ကိုကျွန်တော်ပြောပြီးပါပြီဒုတိယအချက်အနေနဲ့ကျွန်တော်ဒီ effect ကိုဘယ်လိုမျိုးအသုံးလဲပေါ့နော် color lookup effect ဆိုတာအရန်အောင်ရောင်းကောင်းတဲ့ effect တွေထဲမှာပါခဲ့တာပေါ့နော်ကျွန်တော်လည်းချမ်းသာလို့တော့မဟုတ်ဘူးဝါသနာပါလို့မရှိစုပြီးတော့ဝယ်ခဲ့တာရှိပါတယ်အဲ့တော့ဟုတ်ပြီဒီမှာ color lookup ပေါ့နော်ကျွန်တော်ဒီမှာဆိုလို့ရှိရင် before နဲ့ after ပေါ့နော် before နဲ့ after ဒါတကယ်တော့တချို့အရာဝယ်စရာမလိုရှာတတ်ဖွေတယ်လို့ရှိရင် YouTube တို့ဒီ browser တွေ Chrome တို့ထဲမှာရှာတတ်လို့ရှိလို့ရှိရင်အလကားဟာရှိပါတယ်အလကားဟာလည်းရှင်းမလို့ရှိရင်ဒါပေမဲ့ကောင်းတာတွေလည်းရှိပါတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော် before နဲ့ after ပြင်ထားပါတော့ဒါဆိုကျွန်တော်ကျင့်ထားပုံကျွန်တော်ပြန်ဖြတ်လိုက်မယ်အဲ့တော့ကျွန်တော်တစ်စင်ပဲကျွန်တော်ပြောပြပေးသွားမယ်ဟုတ်ပြီအဲ့တော့ဒါကျွန်တော်မူရင်းရှိနေတဲ့ပုံဒီပုံနဲ့ကျွန်တော်ကျင့်ဖို့အတွက်ပေးထားမယ်ပေါ့နော်အဲ့တော့ဒီအောက်မှာကျွန်တော်ထုံးစံတိုင်းပဲ adjustment layer တစ်ခုကိုခေါ်မယ်ပြီးရင်ဒီမှာ color lookup ကိုကျွန်တော်တွားလိုက်မယ်ပေါ့နော်အဲ့တွားလိုက်လို့ရှိရင်ဘာမှ click တစ်ချက်ခောက်ရုံပဲဒီမှာ effect တွေက keyboard ကအပေါ်အများကိုကြည့်ပြီးတော့ဒါပြောင်းလို့ရပါဘူးနော်ဒါ candle light ဆိုလို့ရှိရင်ဒါကျွန်တော်ကြိုက်တဲ့ effect တစ်ခုတွေမှာပါတယ်ပေါ့နော် Chris 1တို့ကျွန်တော်ကြိုက်တယ်ပြီးတော့ဒီ Aki Amber တို့ဘာလို့ကျွန်တော်ကြိုက်တယ် Force Color တို့ကျွန်တော်ကြိုက်တယ် Foggy Night လည်းကျွန်တော်ကြိုက်တယ်ပေါ့နော်အဲ့လိုကျွန်တော်ကြိုက်တဲ့ဟာကြီးဒီမှာတော်များများရှိပါတယ်အဲ့တော့ဒီမှာကျွန်တော်ထားလိုက်ပါတော့တစ်ခုခုထားလိုက်မယ်ကျွန်တော် Foggy Night လေးထားမှာဟုတ်ပြီ Foggy Night မထားပဲနဲ့ Candle Light လေးကျွန်တော်ထားလိုက်ပါတော့အဆွေးဓာတ်ခံရှိလို့လားမသိဘူးဆွေးအရောင်လေးကိုကျွန်တော်ထားလိုက်မှာပေါ့နော်ဟုတ်ပြီအဲ့တော့ဒါဒုတိယတစ်ခုအနေနဲ့ကျွန်တော်ပြပြပါပြီအဲ့ဒါကိုကျွန်တော်ရှေ့မှာတချို့ tutorial ရှေ့ရတင်နေတဲ့ tutorial မှာ layer mask ကိုသုံးပြီးတော့ဒါ hobo tipo လုံးမယ်ဆိုလို့ရှိရင်လည်းဒါပို့လို့ရပါဘူးเนาะကျွန်တော်ဒီမှာအမြန်သွားလိုက်မယ် level adjustment ကိုခေါ်ပြီးတော့ကျွန်တော်သူ့ရဲ့ဒီမျက်နှာမှာပေါ့เนาะဒီနားလေးမှာကျွန်တော် effect တက်ရောက်နေတဲ့နေအောင်ထိုးပြီးတော့လင်းတဲ့ပုံစံကိုကျွန်တော်ထားလိုက်မယ်ပေါ့เนาะ window properties ဖေးသားလေးကိုကျွန်တော်မသိမသာလေးတိုးလိုက်ဟုတ်ပြီဒါဆိုရင်ဒီ layer ဖွင့်ပေး before after ပေါ့နော်ဟုတ်ပြီဒါကျွန်တော်အမြန်သွားလိုက်တာပါကျွန်တော်ဒီနေ့ပြောချင်တာဒီ level ကိုကျွန်တော်ပြောချင်တာမဟုတ်ဘူးဒါ color lookup ကိုဘယ်လိုမျိုး click တစ်ချက်ထားအောင်လဲကျွန်တော်တို့ရိုက်တဲ့ဓာတ်ပုံတွေကိုဒီ client ကိုဘယ်လိုမျိုး amazing ဖြစ်သွားမလဲဆိုတဲ့ຢာနဲ့ပတ်သက်ပြီးကျွန်တော်စေတနာနဲ့ဒါရှင်းပြပေးရအောင်နော်အဲ့တော့နောက်ဆုံးတစ်ချက်အနေနဲ့ပါလဲဆိုတော့ဒီ color lookup ကိုကျွန်တော်ပေးမယ်ဆိုတာကြောင့်ဘယ်လိုမျိုးယူရမလဲဆိုတဲ့ຢာကိုကျွန်တော်ပြောပြမယ်အဲ့တော့ကျွန်တော်ပေးရဲ့ description ထဲမှာရှင်းပြလို့ရှိရင်ကျွန်တော်ပေးရဲ့ description ထဲမှာဒီ color lookup preset ကိုဒါ down လိုက်ပါတော့ down လို့ရှိရင်ဒီတိုင်းကြာလာလိမ့်မယ်ကြာလာလို့ရှိရင်ကျွန်တော် right click နဲ့ပြီး extract here ပဲဖြစ်ဖြစ် location ပဲ extract here ပဲနှိပ်လိုက်ပါဒီနေရာမှာပဲကျွန်တော် extract လုပ်မယ်လုပ်ပြီးလို့ရှိရင်ကျွန်တော်ဒီ color lookup file ကိုဖွင့်ပြီးလို့ဒီကောင် control O နဲ့ select လုပ်ပြီး control C ကိုနှိပ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ C ရဲ့ကိုသွား Photoshop တင်ထားတဲ့ partition တစ်ခုခုဖြစ်လိမ့်မယ်ဗျာC ပဲဖြစ်မှာပါလူကြီးမင်းတို့တကယ်ကျွန်တော်စက်ကဘယ်လိုလဲတော့မသိဘူးပေါ့နော်တကယ်လို့ကွန်ပျူတာမရှိရင်လည်းစိတ်ဓာတ်မကြပါနဲ့တစ်ချိန်ကျရင်သင်ဟာ Photoshop နဲ့ပတ်သက်ပြီးအရန်ကိုခေါ်တဲ့တယောက်လည်းဖြစ်ရင်လည်းဖြစ်နိုင်မှာပေါ့နော်ကျွန်တော်တခုစဉ်းစားပြီးလို့ကျွန်တော်ဗီဒီယိုကြည့်ရတဲ့မှာကွန်ပျူတာမရှိလို့ကျွန်တော်တင်တဲ့ဗီဒီယိုတွေကိုကြည့်ပြီးတော့စိတ်ဓာတ်လုံးဝမကြပါဘူးကျွန်တော်ဒီ Facebook ကိုဗီဒီယိုရောက်ဖို့ဆိုတော့ကျွန်တော်လွန်ခဲ့တဲ့5-6နှစ်လောက်တည်းကကျွန်တော်လက်ဒီကွန်ပျူတာရေးပတ်စံစုပြီးတော့ကင်မရာရေးပတ်စံစုပြီးတော့မရှိမဲ့နဲ့ဒါဝယ်ခဲ့တင်ခဲ့တဲ့အဲမှာပါလို့ကျွန်တော်လည်းအခုအဆင်ပြေနေရပါဘောเนาะအဆင်ပြေတော့မဟုတ်ဘူးเนาะတင်လို့ရတယ်ကိုယ့်ကိုပြင်လို့ရတယ်ပေါ့เนาะအရှင်တော့ဆိုကျွန်တော်လည်းဘာမှမရှိပါဘူးအဲ့တော့ Adobe ထဲဝင်ပြီးလို့ရှိရင် Adobe Photoshop CC 2018နဲ့ဝင်ပြီးလို့ရှိရင်ဒီမှာ preset ဆိုတာရှိရပါတော့ပြီးရင် 3D LUTs less ဆိုတာရှိရ LUT ဆိုတာ lookup table ကိုပြောပါတော့เนาะအဲ့တော့အဲ့တဲကိုဝင်ပြီးလို့ရှိရင်ဒီမှာ copy paste ဆောနာဟာကိုလုပ်လိုက်ပါတော့လုပ်ပြီးလို့ရှိရင်ဒီမှာဖွင့်ချင် effect တွေကမတွေးရဘူးဖြစ်နေနေမယ်အဲ့ကြရင်ဘာမှစိတ်မပူနဲ့ကျွန်တော်တို့ Photoshop ကိုပိတ်ပြီးလို့ရှိရင်အပြင်မှာ refresh လေး2ချက်3ချက်လောက်နှိပ်ပြီးတော့ပြန်ဖွင့်ပြီးတော့ဒီ color lookup တွေကိုဝင်လို့ရှိရင်ဒါပေါ်ပါပြီပေါ့နော်ဒါဆိုလို့ရှိရင်ပေါ်ပြီအဲ့တော့အလို့မှမသုံးချင်ဘူးလုံးနဲ့ပဲသုံးချင်တယ်ဆိုလို့ရှိရင်ဒီပေါ်ကိုသွားတစ်ခုချင်းစီပေါ့နော်သွားရှင်ကျွန်တော်တို့ download ထဲကိုဝင်ပြီးလို့ရှိရင်ဒီမှာတစ်ခုချင်းစီကိုလည်းဒါရှင်းလို့သုံးလို့ရပါတယ်ပေါ့နော်အဲ့ကြလို့ရှိရင်ဒီပုံမှာပဲသူ့အနေနဲ့သူပေါ်နေမှာပေါ့နော်
ဒီအောက်မှာလို့အကုန်လုံးရှိနေမှာမဟုတ်တော့ကျွန်တော်ဆိုတော့ C program file တွေကို Adobe တွေကိုဝင်ပြီးတော့ Photoshop တွေကိုထပ်ဝင်ပြီးတော့ preset တွေကိုဝင်ပြီးတော့အမလေးဝင်ရရများလိုက်တာအကုန်လုံး copy paste လုပ်မှဒီထဲမှာပုံမှာပါတကူချင်းစီသုံးမယ်ဆိုလို့ရှိရင်လည်းဒီဘောကလုံးနဲ့သုံးနေရှာပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ပြောချင်တာကဒီလောက်ပါပဲကျွန်တော်ဒီ Photoshop software ရဲ့ history နဲ့ပတ်သက်ပြီးတော့ရှင်းပြခဲ့တယ်ပြီးတော့ Photoshop ဘယ်လိုလုပ် pixel ကိုအခြေခံထားတဲ့ software platform Adobe Illustrator ကြတော့ဒီ vector တွေကိုအခြေခံပြီးတော့အလုပ်တဲ့ software ပေါ့နော်ဒါရှင်းပြပါတော့ကျွန်တော် Adobe Illustrator ကို Photoshop အရန်အောင်ကြိုက်ပါတယ်ပြီးရင်ဒီ color lookup အကြောင်းကျွန်တော်ရှင်းပြရဲဘယ်လိုလုပ်လဲ click တစ်ချက်နှိပ်လိုက်အောင်မယ်ကျွန်တော်ဘာမှမလုပ်ဒီ click လေးဒီ adjustment layer လေးတစ်ခုကိုခေါ်သုံးလိုက်အောင်မယ်နောက်ဆုံးတစ်ချက်ကကြတော့ဒီကျွန်တော် download link ကိုကျွန်တော် YouTube ကဒီ description ထဲမှာကျွန်တော်ချပေးထားမှာပေါ့နော်အမှတွားပြီးတော့ download လုပ်လို့ရပါတယ်ပြီးတော့ YouTube မှာလည်း subscribe လုပ်ပေးပါ YouTube မှာလည်း comment လည်းမှန်ပြီးတော့ဒီနောက်ထပ်ဘာ video တွေပါတင်နေလဲဆိုပြီးတော့ကျွန်တော်ဝင်ရောက်ဆွေးနွေးသွားလို့ရပါတယ် Facebook မှာလည်းကျွန်တော် like and share လေးနဲ့ support လုပ်ပေးပါလို့ပြောရင်းနဲ့ပဲ keep learning ပေါ့နော်ဒီကျွန်တော်နောက်ထပ်လေ့လာသင်မှုတွေများလုံးနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ကျွန်တော်လည်းလေ့လာနေတဲ့လူတယောက်တက်ပါပေါ့နော်အဲ့တော့ထပ်ပြီးဆုတောင်းပေးချင်တာ Photoshop ရင်းနဲ့ဓာတ်ပုံကောင်းတွေကိုပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးနေပဲနောက်တဲ့ဗီဒီယိုမှာကျွန်တော်ဆက်တွေ့ကြမယ် Thank you to the Academy of Motion Picture Arts and Sciences for this great honor. Photoshop would not have existed without the vision of my brother John, who saw the potential of my hobby project, suggested many great features, and encouraged me to partner with him to turn it into a commercial product. John became Photoshop's first expert user, and his many demos were critical in finding a publisher and a market for Photoshop.